ဒီဗီဒီယိုမှာတော့ profile builder နဲ့အသုံးပြုနိုင်တဲ့ custom railing လေးကိုခွင့်လုပ်ပြမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ပို့ပြီးတော့မြင်တောင်လို့ဒီ railing လေးကိုခွင့်လုပ်ပြမှာဖြစ်ပါတယ်။ဒီ railing ဟာဆိုရင်ကျွန်တော် internet website နဲ့ download လုပ်ထားတာပါ။သူ့ကိုကျွန်တော်တို့ profile builder နဲ့အသုံးပြုလို့မရပါဘူး။ဘာကြောင့်လို့လဲဆိုရင်ဒီမှာရှိနေတဲ့ profile member တွေ component တွေဒီကျွန်တော်တို့ profile builder နဲ့ဖန်တီးထားတဲ့ဟာမဟုတ်လို့ပါ။သူ့ကိုကျွန်တော်တို့ attribute ယူမယ်ဆိုလဲယူလို့ရမှာမဟုတ်ပါဘူး။ဒီမှာကြည့်မယ်ဆိုရင်သူကအမားရှယ်လေးပြနေတယ်။အဲကြောင့်ကိုယ်တိုင်ဖန်တီးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ railing ကိုလည်းပြောကြည့်မယ်ဆိုရင်ဒီမှာ profile member အနေနဲ့စုပေါင်း6ခုရှိပါတယ်။ဒီအောက်ဆုံးတစ်ခုရဲ့ပြီးတော့ဒီမှာ2ခုနဲ့အပေါ်ဆုံးမှာတစ်ခုရှိပါတယ်။အဲ့တော့ profile member စုပေါင်း6ခုပါမယ်။ပြီးတော့ဒီမှာကြည့်မယ်ဆိုရင် component တစ်ခုပါမှာဖြစ်ပါတယ်။အဲ့တော့ profile member 6ခုနဲ့ component တစ်ခုပေါင်းပြီးတော့ကျွန်တော်တို့ဒီ railing ကိုကိုယ်တိုင်ပြန်ပြီးတော့ဒီဆောက်ရမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ဒီမှာရှိနေတဲ့ railing ကို explore လုပ်လိုက်ပါမယ်။ဘာကြောင့်ဆိုရင်ကျွန်တော်ဒီမှာရှိနေတဲ့ profile တွေကိုအသုံးချမှာဖြစ်တဲ့အကြောင်းလို့ပါ။အဲ့တော့ profile အနေနဲ့ကြည့်မယ်ဆိုရင်ကိုကြိုက်တဲ့ profile ကိုကိုဆွဲပြီးလည်းအသုံးချလို့ရပါတယ်။အဲ့တော့ကျွန်တော်တော့မဆွဲတော့ဘူး။ဘာကြောင့်လဲဆိုဒီမှာရှိနေတဲ့ပုံစံတိုင်းဖန်တီးမှာဖြစ်တဲ့အကြောင်းလို့ပါ။ကဲကျွန်တော်ဒီကနေပြီးတော့ assembly dialog box လည်းမျိုးဖွင့်လိုက်မယ်။ပြီးတော့ကျွန်တော်တို့ assembly အသေးဖန်တီးမှာဖြစ်တဲ့အကြောင်းကိုဒီမှာနာမည်ပေးလိုက်ပါမယ်။ Okay အဲ့ဒါပြီးတော့မှကျွန်တော် profile member စပြောယူမယ်ကျွန်တော်ဒီကနေပြီးတော့ plus sign လေးလည်းမျိုးနှိပ်လိုက်မယ်အဲ့တော့ profile member ကိုကျွန်တော်တို့က model နဲ့လည်းမျိုးယူမှာဖြစ်ပါတယ်အဲ့တော့ဒီမှာ click လေးလိုက်မယ်အော် click နေပြီးတဲ့နောက်မှာတော့ကျွန်တော်ဘာလို့မလဲဆိုဒီကနေပြီးမှဒီမှာ face ကို select မှတ်မယ် select မှတ်ပြီးအချိန်ကြာဒီမှာ plus sign လည်းမျိုးနှိပ်မယ်အဲ့တော့ဒီမှာ profile ကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ကျွန်တော်တို့ rail 1ဆိုပြီးတော့ပေးလိုက်မယ် r1 ဆိုပြီးရေးမယ်ပြီးတော့ okay လည်းမျိုးနှိပ်လိုက်မယ် okay နေအချိန်မဲ့ဒီမှာရှိနေတဲ့ shape line ပေါ်လာပါပြီပြီးတော့ကျွန်တော်ဒီမှာ insertion point ပေါ့နော်ဒီမှာရှိနေတဲ့ insertion point ကိုကျွန်တော်ပုံမှန်ထားမလဲဆိုရင်ဒီ bottom right မှာလည်းမျိုးထားလိုက်ပါမယ်ဒီမှာတော့သူကအခေါ်ပေါ်က placement point လို့ပြောပါတယ်အဲ့တော့ကျွန်တော် placement point ကိုbottom right မှာလည်းမျိုးထားလိုက်ပြီးတော့ width တွေ height တွေကိုဒီ default တိုင်းလည်းမျိုးထားလိုက်မယ်ပြီးတော့ကျွန်တော်ဒီနေ့လည်းမျိုး okay လည်းမျိုးနှိပ်လိုက်မယ်Okay အဲ့ဒါပြန်တော့မှဒီမှာစပြီးတော့ကျွန်တော်တို့ရဲ့ပထမဆုံး profile ပေါ်လာပါပြီအဲ့တော့ profile အဆင်ပြေလားဆိုရင်စမ်းကြည့်ကြည့်အောင်ကျွန်တော်ဒီကနေပြီးမှကျတဲ့နေရာမှာ click နေပါနေပြီးချိန်ကျရင်လည်းမျိုးဆွဲမယ်ပြီးတော့ဒီမှာလည်းမျိုး click နေလိုက်မယ်ပြီးတော့ space bar နေမယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင် material ဒီသူ့ရဲ့ material နဲ့မတူဘူးအဲ့တော့ကိုက material လဲသူ့ရဲ့ material လည်းမျိုးသုံးလို့ရပါတယ်အဲ့အတွက်ဆိုရင်တော့ဒီမှာ click နေမယ် click နေပြီးချိန်ကျရင်တော့ဒီမှာပြန်ပြီး edit လုပ်မယ်အဲ့တော့ material ကိုကျွန်တော်ဒီကနေပြီးမှ default ကိုပြောင်းမယ်ပြီးတော့ကျွန်တော် metal rock တို့ concrete လည်းမျိုးပေးလိုက်မယ်အဲ့တော့ concrete ပဲယူလိုက်ရအောင် okay လည်းမျိုးနှိပ်လိုက်မယ် Okay ကျွန်တော် material ကို update ဖြစ်ချင်တယ်ဆိုရင် select မှတ်မယ် select မှတ်ပြီးချိန်ကျရင်ဒီမှာပြီးတော့ update ကိုလည်းမျိုးနှိပ်လိုက်မယ်အဲ့ဆိုရင်ဒီမှာ material update ဖြစ်သွားပါပြီOkay အဲ့တော့ဆက်လက်ပြီးတော့ကျွန်တော် next profile မှာလည်းမျိုးယူအောင်အဲ့တော့ဆိုရင်ဒီကနေပြီးတော့ plus sign နိုင်မယ် Okay plus sign နေတဲ့အချိန်ကျရင်ကျွန်တော်ဒီမှာရှိနေတဲ့ profile တိုင်းပဲဖြစ်ပေါ်လာတယ်အဲ့တော့ဆိုရင်တော့ကျွန်တော်ဘာလို့ပြရမလဲဆိုဒီကနေပြီးတော့ edit profile တွားမယ်တွားပြီးအချိန်ကျရင်ဒီမှာရှိနေတဲ့ face ကိုလမ်းပြီးတော့ select မှတ်မယ်Okay စလမ်းမပြေးချိန်ကြရင်တော့ဒီမှာ plus sign နှိပ်လိုက်မယ်ဒီကောင်ကျွန်တော်တို့ rail 2လို့ပေးလိုက်မယ်ပြီးတော့ okay လည်းမျိုးနှိပ်လိုက်ရအောင်အဲ့တော့သူ့ရဲ့ insertion တနည်း placement point ကိုကျွန်တော်တို့ကmiddle center ယူတော့ဘူး center right ယူလိုက်မယ်ဒီဆုံးလေးပေါ့နော်ပြီးတော့ကျွန်တော်ဒီကနေပြီးတော့ okay လည်းမျိုးနှိပ်လိုက်မယ် Okay အဲ့ဒါပြန်တော့မှာတော့ကျွန်တော်တို့ဒီမှာ railing လေးပေါ်လာပါပြီ Okay အဲ့မှာပေါ်လာပြီဒါပေမဲ့ဘောင်းစင်ကျွန်တော်တို့လူချင်းတဲ့ distance မှာမရှိပါဘူးအဲ့ကြောင့်ကျွန်တော်တို့ကဒီမှာ distance ပြောင်းရမယ် up and down offset ကဒီမှာ9လက်မဖြစ်နေတယ်တခုစီထားမှာဘောင်းစင်ဒီကောင်လေး distance ကိုကျွန်တော် placement point နေပြီးတော့လမ်းပြတိုင်းတာပါပထမဆုံး placement point ကဘာမှရှိလဲဆိုရင်ကျွန်တော်ဒီအစွန်းလောက်မှရှိတာပြီးတော့အခုဒုတိယ railing ရဲ့ placement point ကကျွန်တော်တို့ဒီအလယ်မှာရှိတာဖြစ်ပါတယ်ကဲကျွန်တော်ဘာလို့မလဲဆိုဒီကနေမှဒီများလေးကိုနေမယ်ဒီမှာ2ဖြစ်သွားပြီအဲ့တော့ကျွန်တော် up and down ကိုဘယ်လောက်လုပ်ချင်တာလဲဆိုရင်ဒီဘေးနဲ့4လက်မလုပ်ချင်တယ်အဲ့တော့ဒီဘေးနဲ့4လက်မအဲ့တော့ကိုယ်အနေနဲ့ဒီမှာသွားပြီးတိုင်းလို့လည်းရပါတယ်ဒီ center နဲ့ဒီဆုံးကြပါတော့ Okay အဲ့ဒါပြန်တော့မှာတော့ကျွန်တော်တို့ဒီကောင် update လေးလုပ်မယ်အဆင်ပြေလားမပြေလားပေါ့နော်ဒီမှာတော့ပြောင်းလဲသွားပြီသူ select မှတ်မယ်ပြီးတော့ update လေးနဲ့ကြည့်မယ်ကဲမြန်တိုင်းပဲအဆင်ပြေသွားပြီသူ့လည်းကျွန်တော်တို့ material ပြင်လို့ရသေးပါတယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့ material လမ်းပြီးတော့ပြင်လိုက်မယ်ပြီးတော့ update လုပ်လိုက်မယ်ကဲမြန်တိုင်းပါပဲအဆင်ပြေသွားပြီကဲ one more time ကျွန်တော် profile member ထပ်ပြောယူမယ်ကဲ profile member ပဲရောက်ပြီလဲဆိုရင်ဟုတ်ပေါ်ရောက်ပါပြီဘာကြောင့်လဲဆိုရင်ဒီမှာရှိနေတဲ့distance ကြောင့်လို့ပါကျွန်တော်က block ပဲလုပ်ချင်တာလဲဆိုရင်ဒီဘေးနဲ့4လက်မှာပဲလုပ်ချင်တယ်အဲကြောင့်ကျွန်တော်တို့ဒီကနေပြီးတော့ဒီဘေး4လက်မှာပဲပြောင်းလိုက်မယ် Okay ပြီးတော့ကျွန်တော်တို့က next dialog box သွားမယ် Okay ဒီမှာထက်ဖြစ်သွားပြီအဲ့တော့ကျွန်တော်တို့ကနောက်နည်းနည်းစုပ်စရာလိုပါတယ်သူကဒီကောင်နဲ့ထပ်နေတာပါကဲတော့ကျွန်တော်နောက်ဘယ်လောက်စုပ်မလဲဆိုရင်တစ်ချက်လောက်တိုင်းကြည့်အောင်Okay ဒီမှာ4လက်မဆောင်းအောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က positive 4လည်းမျိုးထည့်ကြည့်မယ်ပြီးတော့ကျွန်တော်ဒီကနေ update လုပ်မယ်အဲ့တော့ဘယ်ရောက်သွားလဲဆိုအရှိရောက်ပါတယ်အဲ့တော့ကျွန်တော်လိုချင်တဲ့ပုံစံမျိုးပါဘူးအဲ့ကြရင်ကျွန်တော်ဘာလုပ်မလဲဆိုရင် negative လည်းမျိုးထည့်မယ်ပြီးတော့ update ထပ်လုပ်မယ် Okay အဲ့တော့ဒီမှာမြင်တယ်မယ်ဒီဖက်ရောက်သွားပါပြီကဲတော့ဒီနှစ်ခုဆင်ပြေသွားပြီကဲ one more time ကျွန်တော်တို့ထပ်ပြီးတော့ profile member လည်းမျိုးယူမယ် plus sign လည်းမျိုးနေရအောင်က
ကဲသူကအပေါ်ရောက်သွားပြီအဲ့တော့သူ့ခကြောကျွန်တော် distance လမ်းပြောတိုင်းမဲ့ဆိုရင်ဘယ်လောက်ကြာရှိလဲဆိုရင်ကြည့်ရအောင်ဒီ center နဲ့ကျွန်တော်တို့ကဘောင်းဆိုရင်ဒီအစွန်လမ်းကြာလမ်းပြောတိုင်းမဲ့အဲ့တော့သူကစုပေါင်း2ပေနဲ့4လက်မကျော်ရှိရဲ့ကဲတော့သူရဲ့ distance ကိုလည်းပြန်ပြောပြအောင်ဒီမှာ2ပေဖြစ်နေတယ်အဲ့တော့2ပေနဲ့အဲ့တော့ဒီကောင်ကို 4.75 ပြင်လိုက်မယ်ကဲမြင်တယ်မဲ့ပေါ်ရောက်သွားပါပြီကဲတော့သူ့ကိုကျွန်တော် placement ကို left right ကိုမပြောင်းချင်သေးဘူးဆိုရင် okay ဒီမှာပဲထားလိုက်ပါမယ်အဆင်ပြေပါတယ်ဘာကြောင့်ဆိုရင်နောက်တစ်ခုခွေလို့မှဖြစ်တဲ့ကြောင့်လို့ပါကဲသူအဆင်ပြေနေပြီကျွန်တော် profile မှာထပ်ပြီးတော့တစ်ခုယူမယ် okay ထပ်ပြီးတော့တစ်ခုယူရအချိန်ကျသူကအပေါ်ရောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီကနေပြီးတော့ set ဖြစ်နေတယ်သူ့ကိုကျွန်တော်4ပြန်ပြီးတော့ပြောင်းမယ်ပြီးတော့ကျွန်တော်တို့ဒီမှာ assembly ကို update လေးတစ်ချောင်းလုပ်ကြည့်အောင်ကဲအဆင်ပြေသွားပြီ okay အဲ့တော့ဒီကောင်ကိုကျွန်တော်ဘယ်လောက်ထားမလဲဆိုရင်0လမ်းပြောထားမယ် update လုပ်မယ်ကဲဒီဘက်မှာရောက်သွားပါပြီကဲတော်တော်လေးကိုအဆင်ပြေသွားပါပြီ okay အဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ဒီပေါ်ဆုံး profile ကိုလမ်းပြော create လုပ်အောင်ကဲအဲ့ပြီးနောက်မှာကျွန်တော်ဒီကနေမှာ plus sign ထည့်ယူမယ် okay ပြီးတော့ကျွန်တော်တို့ဒီမှာ profile လမ်းပြောကောက်အောင်တော့ profile ကောက်ပြီးနောက်မှာတော့ကျွန်တော်တို့ဒီမှာဒီ face ကို slam မှာဖြစ်ပါတယ်ပြီးရင်နောက်မှာကျွန်တော်ဒီကနေပြီးမှplus sign လမ်းပြောနှိပ်လိုက်မယ်ပြီးရင်သူ့ကိုကျွန်တော် block လုပ်ပေးလိုက်မယ်ဆိုရင် top ray လို့ပေးလိုက်မယ် tr ဆိုပေးလိုက်မယ်ပြီးတော့ okay နေလိုက်မယ်သူ့ရဲ့ placement point ကိုလည်းကျွန်တော်တို့ဘယ်မှာထားလိုက်ရင်ကောင်းမလဲဆိုရင်center right မှာလမ်းပြောထားလိုက်မယ်ပြီးတော့ okay လမ်းပြောနေရအောင်ကဲတော့သူ့ရဲ့ distance ကိုလည်းကျွန်တော်တိုင်းဖို့လိုပါတယ်အဲ့တော့ distance ကဘယ်လောက်ရှိလဲဆိုရင်အဲ့တော့ arrow key နေပြီးတိုင်းလိုက်မယ်အဲ့တော့ distance ကမှန်တကယ်ကိုကြိုက်လို့ထားခြင်းထားလို့ရပါတယ်ဒီမှာဆို3ပေ4လက်မရှိရဲကျွန်တော်ကဒီပုံစံတစ်ထက်တူအောင်လုပ်မှာဖြစ်တဲ့ကြောင့်မို့ကျွန်တော်လုပ်နေရပါအဲ့တော့ဒီမှာ3ပေနဲ့4လက်မပြီးတော့ကျွန်တော်က update လုပ်ကြည့်အောင်ဒီမှာတော့ update ဖြစ်သွားပြီအဲ့တော့ material ပြင်ကိုတိုင်းခုနကလေးကလည်းမျိုးပြင်ခဲ့နိုင်ပါတယ်အဲ့တော့ဒီမှာသူ့ select မဲ့ select မဲ့ပဲချိန်ကြကျွန်တော် update လုပ်ကြည့်အောင်ကဲအဆင်ပြေသွားတွေ့ရပါမယ်ကဲအဲ့တော့ဆက်လက်ပြီးတော့ကျွန်တော်တို့ဒီမှာရှိနေတဲ့ component တွေလည်းမျိုးထည့်အောင်ဒီမှာရှိတဲ့ဟာလေးကျွန်တော်တို့ချက်လောက်ခလိုက်ပါမယ်အဲ့တော့ component ထည့်ချိန်ကြတစ်ခုသတိထားမှာပေါင်းစင် component မှာရှိတဲ့ exit ပါအဲ့တော့ဒီမှာဆိုရင်ကျွန်တော် component exit မှာလည်းမျိုးထည့်ထားလဲဆိုဒီမှာအဆုံးမှာလည်းမျိုးထည့်ထားတယ်အဲ့ပြီးတော့ကျွန်တော်ဒီတစ်ခုလုံး component လည်းမျိုးဖွဲ့ထားပါတယ်ကဲကျွန်တော်ဒီကနေမျိုး component section သွားလိုက်မယ်တွားပြချိန်ကြဒီမှာ plus sign လည်းမျိုးနေမယ်အဲ့တော့ component ကိုလည်းကျွန်တော်ဘယ်ကနေယူမလဲဆိုရင်ဒီborder နဲ့ပဲယူမယ်အကြောင်းကျွန်တော် pick from border ယူလိုက်မယ်ပြီးတော့ mouse ကိုရွှေ့ပြီးဒီပေါ်မှာလည်းပြော click နေလိုက်မယ် okay အော်ဒီမှာမြင်ရမယ်ကျွန်တော်တို့ component တွေကလည်းပြောရောက်လာပါပြီကဲတော့ကျွန်တော်အဆင်ပြေလားပြေလားဆိုတော့ select မှပြီး update လုပ်ကြည့်အောင်ကျွန်တော်သူ select မှပဲပြီးတော့ update လုပ်လိုက်မယ်ကဲမြင်တဲ့အတိုင်းမှာပဲကျွန်တော်ရဲ့ component ကဘယ်ရောက်နေလဲဆိုရင်ဒီအောက်ဆုံးမှာလည်းပြောရောက်နေတယ်အတိတ်ပဲတော့ပေါ့ဆိုရင်ဒီပေါ့နော် assembly ရဲ့ placement point ရှိတဲ့နေရာမှာသူကလမ်းပြီးတော့ component ကိုလမ်းပြီးတော့လမ်းထားပေးပါပါကဲကျွန်တော်ဒီမှာ x-ray မုံလေးပြလိုက်မယ်ဒီမှာမြင်တဲ့အတိုင်းမှာပဲကျွန်တော်ဒီနေရာမှာexit ကိုလည်းပြောထားတဲ့ပုံမှာကျွန်တော်တို့ဒီ profile ရဲ့ placement point နဲ့သူက quad လည်းပြောထားတွေ့ရပါမယ်ကဲတော့ကျွန်တော်ဘာလုပ်မလဲဆိုဒီ component ကိုအပေါ်လေးနဲ့တူရအောင်ကျွန်တော်ဘို့ဘလောက်တူမလဲဆိုရင်ခုနလက်မောက်လည်းမျိုးတူလိုက်မယ်သူ့အတွက်လည်းဒီမှာ setting တွေအများကြီးရှိပါတယ်ကဲကျွန်တော်ဒီကနေပြီးမှဘလောက်ပြောင်းလိုက်မလဲဆိုရင်ခုနလက်မောက်လည်းမျိုးပြောင်းလိုက်မယ်ပြီးတော့ကျွန်တော်တို့ update လုပ်ကြည့်အောင်ကဲမြင်ရတယ်မဲ့သူကပေါင်းစေအပေါ်လည်းမျိုးတက်သွားပါပြီကဲတော့ထွက်သွားပြီပေါ့နော်ကျွန်တော်လူချင်တာပေါင်းစေအပုံစံမဟုတ်သေးပါဘူးကျွန်တော်ဘာလုပ်မလဲဆိုရင် component ရဲ့ exit ကိုကျွန်တော်ဒီလောက်မှလည်းမျိုးရွှေ့လိုက်မယ်ကဲသူ့ထဲဝင်မယ်ဝင်ပြချိန်ကြာရင်ကျွန်တော် right click နှိပ်ပြီးတော့ chain exit ယူလိုက်မယ်ပြီးတော့ဒီမှာလည်းမျိုးထားရအောင်ပြီးရင်ကျွန်တော် community assembly ထဲနဲ့မျိုးထွက်မယ်ပြီးတော့ select မပြီးရင်ကျွန်တော် update လုပ်ပြပါမယ်ကဲလက်ရှိကြည့်တာပါဒီနေရာပေါ့ရှိနေပေါ့နော်ဒီအစုံလေးဒီစုံလေးတူနေတယ်ကဲ update လုပ်လိုက်ရအောင်ကဲမြင်တဲ့နေရာမှာပဲဒီဖက်လည်းမျိုးရောက်လာပါပြီကဲတော့ကျွန်တော်ကဒီမျက်နှာပြင်ကိုကျွန်တော်ဒီဘက်မှာလမ်းပြောရှိချင်တာပါအဲ့တော့ကျွန်တော် block distance ရွှေ့ရမယ်ဆိုလမ်းပြောတိုင်းကြည့်အောင်ဒီမှာ click နှိပ်လိုက်မယ်ပြီးတော့ကျွန်တော် one way တိုင်းသွားမယ်သွားပြည့်ချိန်ကြာရင်ကျွန်တော် block လမ်းပြောရွှေ့မလဲဆိုရင်ဒီဆုံးမလမ်းပြော click နှိပ်မယ်ဆိုရင်အမှ shell လမ်းမဒီရွှေ့ရမှာဖြစ်ပါတယ်ကဲတော့ကျွန်တော်ဒီ component ကိုလည်းကျွန်တော်ဘာလုပ်လိုက်မလဲဆိုရင် shell လမ်းမလမ်းပြောရွှေ့လိုက်မယ်အဲ့အတွက်ဆိုရင်တော့ကျွန်တော်ဒီမှာ left right ကိုပြောင်းအောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကနေမှာ shell လမ်းမလမ်းပြောရိုက်လိုက်မယ်okay အဲ့ဒါပြင်တော့မှကျွန်တော်ဒီမှာ update လည်းမျိုးလုပ်ကြည့်အောင် okay ဒီမှာ update တော့ဖြစ်သွားပြီဒါပေမဲ့ကျွန်တော်လိုချင်တာပေါင်းစအနောက်ဖက်လိုချင်တာပါအဲကြောင့်ကျွန်တော်ဒီကနေပြီးတော့ minus လည်းမျိုးထည့်လိုက်မယ်ထပ်ပြီးတော့ update လုပ်လိုက်မယ်ကဲမြင်တဲ့အတိုင်းပဲပေါင်းစေဟိုဘက်ရောက်သွားပါပြီ okay အဲ့ဒါပြင်တော့မှကျွန်တော်ဘာလုပ်မလဲဆိုဒီကနေပြီးတော့ setback ကိုပြင်ဖို့လိုပါတယ်တော့ကျွန်တော်တို့ဒီအတွင်းဖက်နဲ့ရောက်ချင်တာပေါ့နော်အဲ့အတွက်ဆိုရင်တော့ဒီမှာstart setback ကိုကျွန်တော် block လုပ်ပေးလိုက်မယ်ဆိုရင်2 feet တော့လည်းမျိုးပေးလိုက်မယ်ပြီးတော့ update လုပ်လိုက်မယ်ကဲတော့မြင်တဲ့အတိုင်းပဲသူကပေါင်းစေအတွင်းဖက်လည်းမျိုးဝင်သွားပါပြီကဲဒီမှာလည်းပေါင်းစင်ထပ်ပြီးတော့ problem တက်နေတာဘာဖြစ်နေလဲဆိုရင်ကျွန်တော်တို့ဒီ component ကိုအပေါ်နဲ့ထပ်တူဖို့လိုသေးပါတယ်ကဲကျွန်တော် x-ray mode နဲ့လည်းမျိုးကြည့်အောင် block လေးလည်းမျိုးတူအောင်လဲဆိုတော့က
ကဲအဲ့လိုမျိုးတိုးချင်လို့ဆိုရင်ကျွန်တော်တို့ဒီကနေပြီးမှ distance ပဲလမ်းပြီးတော့တိုင်းကြည့်လို့ရပါတယ်အပယ်ရိုကီနဲ့နေမယ် okay နလက်မခွဲထပ်ပြီးတော့အပေါ်ရွှေ့ရမှာဖြစ်ပါတယ်ကဲတော့ကျွန်တော်ဒီကနေပြီးမှနလက်မခွဲဆိုရင်စုစုပေါင်း9လက်မခွဲရွှေ့ရမယ်ပြီးရင် update လုပ်အောင်ကဲတော့အပေါ်တက်သွားပါပြီလက်ရှိအချိန်လေးထိတော့ပေါင်းစိအဆင်ပြေနေပါတယ်ကဲအဲ့တော့ပြန်တော့မှာတော့ကျွန်တော်တို့ဘယ်အဆက်လုပ်မလဲဆိုရင်ဒီမှာ n component setback ကိုပြင်ရအောင်သူ့လေးကျွန်တော်နှစ်ပေးလောက်သွားလိုက်မယ်ကဲတော့သူ slam မှာထားလဲမဖြစ်ပါဘူးကျွန်တော် n setback ကိုပြောင်းမယ်ပြီးတော့ကျွန်တော်တို့2 fee လုပ်လိုက်မယ်အဲ့တော့ကျွန်တော်ကနောက်ဖက်ကိုရွှေ့မှာဖြစ်တဲ့ကြောင့်ပေါင်းစကျွန်တော်ဒီကနေမှာ -2 fee လုပ်လိုက်ပါမယ် okay apply လုပ်ကြည့်အောင်အဆင်ပြေတာပေါ့နော်okay တော့ minus ဆိုရင်ဒီဖက်ရောက်လာတယ်အဲ့တော့ကျွန်တော်မလို့ချင်ပါဘူးကျွန်တော်ဘာလို့ချင်အောင်ဆိုရင် plus ပြောင်းလိုက်မယ်အဲ့တော့ 2 fee ပဲလည်းမျိုးနေလိုက်မယ်ပြီးတော့ update လုပ်လိုက်အောင် okay တော့ဒီမှာအဆင်ပြေတော့ပါပြီကဲတော့ဆက်လက်ပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ distance spacing လေးပြင်ကြည့်အောင်လက်ရှိအမှာတော့ဒီ component တွေကြားမှာသူကဘယ်လောက်ထားမလဲဆိုရင်10ပေးထားမလို့ပြောနေတယ်အဲ့တော့ကျွန်တော်10ပေးမလို့ပဲနဲ့10ပေးလောက်လည်းမျိုးထားလိုက်မယ် okay ပြီးတော့ကျွန်တော်တို့ update လေးလုပ်အောင်ဒီမှာ select မှတ်မယ်ပြီးတော့ကျွန်တော်ဒီနေ့ update လုပ်လိုက်မယ်okay မြင်နေမှာပဲသူကပေါင်းစိ update ဖြစ်သွားပါပြီ okay အဲ့တော့အားလုံးအဆင်ပြေနေပြီဆိုတော့ကျွန်တော်တို့ဒီအောင်အားလုံးဖြတ်ပြီးတော့ဒီမှာ share to stay နဲ့ကျွန်တော်တို့ assembly ကိုလည်းမျိုးဆွဲကြည့်ကြည့်အောင် okay အဲ့တော့ဒီမှာရှိနေတဲ့build assembly ကိုယူမယ်ပြီးတော့ကိုကြိုက်လို့ကြိုက်တဲ့နေတိုင်းလည်းမျိုးဆွဲလို့ရပါတယ်ဒါဆိုရင် x win နဲ့သွားမယ်ကဲဒါဆိုရင်ကျွန်တော်တို့ y win နဲ့သွားမယ်ဒီမှာဆိုရင်x win နဲ့ပြန်သွားမယ်ကဲမြင်နေတယ်မှာပဲကျွန်တော်တို့တိစောက်ခဲ့တဲ့ assembly ကတော်တော်လေးအဆင်ပြေနေပါပြီပြီးတော့ကျွန်တော်ဒီနေ့ပြော speed ပါလည်းမျိုးနေလိုက်မယ်ပြီးတော့နောက်တစ်ခုဒီမှာပါပြောချင်လဲဆိုရင်ကျွန်တော် junction နဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်ဒီမှာဆိုရင် junction မှာရှိတဲ့ setback တွေလည်းပြောပြင်လို့ရပါတယ်ဒီမှာဆိုရင်သူတိစောက်ထားတဲ့ပုံစံလေးရဲ့အဆင်ပြေဘူးပေါ့နော်အဲ့တော့ကျွန်တော်ဒီမှာနိုင်ပြီးတော့ junction ကိုလည်း setback ထားလို့ရပါတယ်ကဲ junction setback ကိုတော့ကျွန်တော်တပီလောက်ပဲလည်းမျိုးထားကြည့်ကြည့်အောင်ပြီးတော့ select မှတ်မယ်ပြီးတော့ update လုပ်လိုက်မယ်ကဲမြင်တဲ့အတိုင်းပါပဲ junction ကလည်းအဆင်ပြေသွားပါပြီokay တော့ဒီပေမှာဆိုရင်ဒီမှာအဆုံးထွက်နေတယ်အဲ့တော့အဆင်မပြေသေးဘူးအဲ့တော့ကျွန်တော်ဒီကနေပြီးမှတပေနဲ့ဒီအောက်ကပုံစံတိုင်းခုနလမအောင်လည်းမျိုးလုပ်လိုက်မယ်ပြီးတော့ update လုပ်လိုက်အောင် okay အဲ့တော့ဒီမှာအဆင်ပြေတော့တွေ့ရပါမယ်